င်္ဂလာပါအားလုံးပဲရှင်ထိုင်းဆန်လော်ဟင်းလီချက်ပြတော့မှာဖြစ်ပါတယ်ရှင်ဝတ်သားနေပါဝတ်သားနေဖြစ်တဲ့အတွက်ကျွန်မဝတ်သားသုံးတဲ့သားရဲ့ဇပလင်ရဲ့ငြိမ်သီးမှတ်ရဲ့ကိုပြင်ဆင်ထားပါတယ်ရှင်ရုံးမရီသည်ခန်းကျွတ်သည်ပဲပင်မောင်းမြင့်ဒါကတော့ကျွန်မအိမ်မှာရှိဟာတွေထည့်ထားပါနော်ပြီးတော့ဒါပဲတော်ရှီလေးရဲ့ရှမ်းနန်နန်ရဲ့ဒါကဆန်လော်လေးဖြစ်ပါတယ်ရှင်ပြီးတော့ထိုင်းငပိရဲ့သုံးမယ်မရှိကမြင်ငပိရတဲ့ကျွတ်နီဦးတလုံးလိုပါတယ်ရှင်ပထမအဆုံးကျမကဝတ်သားသုံးသက်သားကိုဇပလင်းရဲပြီးတော့ငြိမ်သီးမှဲ့ရဲဒါတွေထည့်ပြီးတော့ပြုတ်လိုက်ပါတယ်အရသာဖြစ်ကတော့စားလေးအနေငယ်ထည့်ပြီးတော့ပြုတ်ပါတယ်ရှင်ငြိမ်သီးမှဲ့ကတော့9မိနစ်9မိနစ်လောက်ဆိုရင်ကျမပြန်ဆဲပါတယ်ထောင်းရံအတွက်ဖြစ်ပါတယ်ရှင်ဝတ်သားကတော့ကျမနူးတီထိပြုတ်ပါတယ်ရှင်ဝတ်သားကသုံးသက်သားဖြစ်တဲ့အတွက်ကြောင့်မလို့ကျမကမိနစ်စိတ်လောက်ကျမပြုတ်လိုက်ပါတယ်ရှင်ပြန်မျှပေါ့နော်ဒါကတော့ခရမ်းကျွတ်သီးလေးတွေပါရိုးရိုးခရမ်းသီးလေးရပါတယ်ပြီးတော့မြစ်ပါအသီးအရွက်တွေကျွန်မပြထားတဲ့အသီးအရွက်အသီးနှံနေပေါ့နော်ဒါတွေအားလုံးကိုပြုတ်ထားရမှာဖြစ်ပါတယ်ရှင်ဒါမှသာအိုးပြီးတာမြန်ပါတယ်စားလို့လည်းကောင်းပါတယ်ရှင်ကျွန်မကတော့ပဲ့မောက်နောက်ဆုံးအပေါ်အထည်ပါဆိုတော့ပဲ့မောက်ကအကျက်လွယ်တယ်ပြီးတော့ရုံးမရီတီကလည်းအကျက်လွယ်တယ်လေဝတ်သားပြုတ်ရည်ကဇပလင်ကိုဖယ်လိုက်တယ်ဝတ်သားပြုတ်ရည်ကိုကျမဒီမှာအသုံးပြုမှာဖြစ်ပါတယ်ရှင်ဒါကတော့ငြိမ်သီးမဲ့ပါငြိမ်သီးမဲ့ကိုထောင်းရတာလွယ်ကူရန်အတွက်ကကြီးလေးနဲ့ရင်ညှက်လိုက်ပြီးတော့ကျမထောင်းလိုက်ပါတယ်အချိန်ကုန်လဲတက်တာတဲ့စူညာနာလဲတက်တာတာပေါ့ရှင်ကကြီးနဲ့ညှက်လိုက်တဲ့အခါကျတော့လေထောင်းထားတဲ့ငြိမ်သီးလေးကိုထည့်ပါတယ်ရှင်ပြီးတော့ရင်တော့ကျမကသူ့တဲ့ကိုချက်တွန်နီလေးချမ်းခွဲထားတာကိုထည့်မယ်။ဝတ်သားပြုတ်ရည်ကိုအသုံးပြုတဲ့အတွက်ကြောင့်မလို့ဝတ်သားပြုတ်ရည်ကချိုးတဲ့အရသာကိုတည်ဆောင်လာပေးပါတယ်ရှင်။အရှိန်မှာကျမပြုတ်ထားတဲ့အသီးနှံတွေကိုတော့စုံနှဲထည့်ပြီးတော့ထောင်းလိုက်ပါတယ်။ကျန်တဲ့ဟာတွေကတော့ကွဲထွက်ယုံကွဲထွက်ပါလိမ့်မယ်။ခရမ်းကျွတ်တီကတော့လုံးဝပြဲထွက်သွားလိမ့်မယ်။အဲ့ဒါသည်ဟင်းအနှစ်ရဲ့အရသာဖြစ်ပါတယ်ရှင်။ခရမ်းကျွတ်တီကွဲထက်တာကြောင့်မလို့ကျမတို့သွားပြီးလှုပ်လိုက်တဲ့အခါမှာအဲဒီဟင်းညုံကပြင့်နှင့်နေတဲ့ဟင်းညုံကိုရပါလိမ့်မယ်ရှင်။ပထမထောင်းထားတဲ့ဟာတွေကိုဒီထဲကိုထည့်လိုက်ပါတယ်။မြစ်ကလေးပါမှာစားကောက်ပါတယ်ရှင်။ဘဲမောင်မပါလဲရပါတယ်။ဒါကတော့ဝတ်သားပါ။ဝတ်သားတစ်ဝက်ကိုကျမကဒီဟင်းညုံတွေကိုထည့်မယ်။ကျန်တဲ့တစ်ဝက်ကိုကျက်ဥနဲ့ကြော်စားမှဖြစ်ပါတယ်ရှင်။တန်းနူမသာအဆင်ပြေတယ်မိမိကဝတ်သားမစားအောင်ဆိုရင်တော့ဒီနေရာမှာကြက်သားကိုအစားထိုးပြီးတော့အသုံးပြုနိုင်ပါတယ်အသားကတော့လေကိုစိတ်ကြိုက်အစားထိုးပြီးတော့အသုံးပြုနိုင်ပါတယ်ရှင်လီးထားတဲ့ဝတ်သားတွေကိုထည့်လိုက်ပါတယ်ဆန်လွန်ရင်းလေးဖြစ်တဲ့အတွက်ကြောင့်မလို့ဆန်လွန်လေးတွေထည့်ပါတယ်ရှင်ဆန်လွန်ကိုတော့နှစ်စွန်းကနေသုံးစွန်းကြာမိမိကချိန်ဆပြီးထည့်နိုင်တယ်ဒါကတော့ထိုင်းငပိရေပါကျမတို့စုံတန်တို့ပါလို့လုပ်တဲ့အခါမှာအသုံးပြုတဲ့ငပိရေမျိုးစားပါမရှိကမြင့်ငပိကိုရေဖြော်ပြီးတော့ထည့်နိုင်ပါတယ်ဒီငပိကိုတော့ကျမတို့၄စုံကနေ၅စုံကြားထည့်မှသာအဆင်ပြေတာဖြစ်ပါလိမ့်ရှင်အရသာတော့စိတ်ကြိုက်ပါတော့ဒီငပိရေကျော်ကသူကအချုံတက်ရှိပြီးသားပြောမှဆိုရင်သူကစာပလုတ်လို့ခေါ်တဲ့နနက်သီးနဲ့လှုပ်ထားတာရှင်ပြီးတော့ကျမအရသာမုံလေးထည့်လိုက်ပါတယ်ကိုကလိုအပ်တယ်ဆိုရင်ငံများကြီးစာချိန်စမီးစမ်းပြီးတော့ထည့်နိုင်ပါတယ်ရှင်အတွင်းမှာရှိတဲ့အရာတွေအားလုံးကကြက်ပြီးသားဖြစ်တယ်ဒါကြောင့်မလို့ပပွဲဆူအောင်တင်မယ်အရာသာမီးမယ်ပြီးရင်ရှမ်းနန်နန်လေးအုပ်မယ်အိုးချမယ်ပေါ့ရှင်ကျမရှမ်းနန်နန်အုပ်တဲ့ဗီဒီယိုပြောက်သွားလို့နော်ရှမ်းနန်နန်ကတော့မဖြစ်မနေအုပ်လိုက်ရပါတယ်ရှင်ဒါမှသာမွေးပြီးစားကောက်နေဟင်းတစ်ခွက်ကိုရရှိမှာဖြစ်ပါတယ်ရှင်သူနဲ့လိုက်ပတ်တာကတော့ကြက်ဥမှွေကျော်ဖြစ်ပါတယ်။ဒါကြောင့်မလို့ကြံနဲ့ဝတ်သားသုံးနဲ့သားတော်ဝက်ကိုခပ်ပပလေးလေးလီးပြီးတော့ကြက်ဥမှွေကျော်ပါတယ်။သူတဲကိုတော့ကျွန်မကြက်သွန်မိန်လေးနဲ့ငယ်ထည့်လိုက်ပါတယ်ရှင်။ဝတ်သားသုံးနဲ့သားရဲ့ကြက်ဥလေးနှလုံးသုံးလုံးလောက်ခောက်ထည့်တယ်။ပြီးတော့ Spring Onion လို့ခေါ်တဲ့ကြက်သွန်မိန်လေးထည့်တယ်။နောက်တစ်ခုကကြတော့ငံမြိုင်လေးထည့်ပြီးရသမုံလေးနဲ့ငယ်ထည့်ပြီးတော့ချွတ်ချွတ်လေးကျော်လိုက်ပါတယ်ရှင်။ဒါဆိုရင်တော့ဆွမ်းနာကဆန်လွန်ဟင်းလေးနဲ့တွဲစားရင်အသားလေးတစ်ဝဲရပါပြီရှင်။အားလုံးမင်္ဂလာပါ။စဒိခာ။စဒိခာ။လကအားရပိုင်းအောင်နေဖက်ပြီးတော့စားဖို့ပြင်းနေပြီ။ Thailand Laos
Thái Lào ở xài nhiều. Càng liền. Càng liền. Càng liền xài phá lá. Ăn rồi quá. Càng bật. Biêu mẹ. Càng bật. Cái biêu mấy biêu? Cái biêu càng liền. Nó cứ biêu đuôi càng bật. Mấy biêu mấy biêu? Càng bật ít. Everything take inside. Càng chìm đi. Mấy biêu mấy biêu? Càng liền chứ mấy? Càng liền cho phải. Phạc chi. Phạc chi mấy xài. Phạc chi phát lặng. Ai xài? Phạc chi lao. Khamo. Ăn xong em phát triển phát lòng. Ăn xong xong. Bố thay em bố mạng hả? Nó bị bạn nhận xin bố mạng. Chồng mẹ không, nó bị bạn. Ăn mấy? Thái xe mà giống này. Mình chỉ đi sợ nào. No. Chứ mà tôi đã luôn đông được tôi chắc chắn là tôi chắc. Thank you. Bye.